Hello, ladies and gentlemen, gang sangha. My name is Swan Fakulor and I'm from San Diego. Node.js ကနေပြီးတော့တွဲပြီးပါလာတဲ့ဘေးအင်မော်ဂျူတစ်ခုဖြစ်တဲ့HTTP မော်ဂျူကိုသုံးမယ်အဲ့တော့ရခွိုင်းရဆိုပြီးတော့HTTP မော်ဂျူကိုရခွိုင်းလောက်ထားလိုက် customer
create server method မှာကျွန်တော် callback function server ဖန်တီးပြီးွားရတယ် callback function အနေနဲ့ request call response ကို listen လုပ်မယ် request ကို listen လုပ်မယ် response ကိုကျွန်တော်ပြန်ပို့ဖို့အဆင့်တစ်ဖြစ်နေပြီဟုတ်ပြီနော်အဲ့မှာကျွန်တော် response မှာ data တိုက်တယ်ကျွန်တော်ဒီမှာပြောခဲ့တဲ့အတိုင်းလေးနော် response မှာကျွန်တော်ဘာထည့်မလဲ extra data လေးတွေထည့်မယ်လို့မိတ်ဆွေကိုပြောခဲ့ဒီ extra data လေးတွေထည့်တာနော်response မှာ extra data လေးထည့်တယ်ဘာလဲလဲကျွန်တော် status က200တယ်မိတ်ဆွေတို့မှာလာကြည့်ကြည့်တစ်ချက်အခုကျွန်တော် server ကိုတစ်ချက် run ရမယ် no app ဆိုပြီး run ပြီးရင်ကျွန်တော်ကဒီမှာတစ်ချက်လာပြီးတော့တစ်ချက်ဒီမှာလာပြီး refresh လုပ်မယ် function f12 ကိုနှိပ်ထားမယ် function f12 အဲ့ဆိုရင်ကျွန်တော်ဒီပုံစံလေးရလာမယ်အော်ဒီမှာကျွန်တော်က network ကိုတစ်ချက်သွားလိုက်မယ် network ကိုတစ်ချက်သွားရင်ကျွန်တော်တို့က network မှာမှဘာကိုတွေ့ရမလဲဆိုခဏလေး window ကိုနည်းနည်းကြည့်မှုနောက်တော့မှာကျွန်တော်တို့ကလောတဲ့ဒီ current view ကိုတစ်ချက်ကြည့်မယ် current view ဆိုတော့ဘယ်တစ်ခုလဲ now အလုံးမလို့ဘောကျွန်တော် refresh တစ်ချက်ပြန်လိုက်မယ် f5 နဲ့ refresh နေရတယ်ခိုင်းတော့ကျွန်တော်ဒီကောင်လေးကိုအတွင်းနဲ့ပြန်တွေ့တာအော်ဒါမှရတယ်နော် local host တဲ့ local host မှာ preview က hello wifi ကိုလာတယ်နော် header ကတော့ဘာလဲဒီမှာကြည့်လိုက်ကျွန်တော် header status က200 okay ပြီးရင်ကျွန်တော်ပို့လိုက်တဲ့ content type ကဘာလဲဆိုတော့text ပြင်သော html နဲ့ content type ကနော်ဘာစမတူအားလုံးဖမ်းပေးထားတယ်ဆိုတော့ပြတာကျွန်တော်တို့လမ်းပေးလိုက်တယ်ဟဲ့ဒီ content types တွေဖမ်းထားတယ် status ကိုလည်းဖမ်းထားတယ်ပေါ့နော် okay ဒါအားလုံးဒီလောက်တဘောပေါက်ရင်ရပြီနည်းနည်းတော့အားလုံးဆိုင်ပြီးကြည့်ရမယ်မိတ်ဆွေတို့နော်နောက်တင်ခါကျရင်ကျွန်တော်တို့က pipe နဲ့တွေ့တာကိုတစ်ချက်ပြပေးမယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ sandy ကိုတော့